ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့အာနာပိုင်နေကျင်းပတဲ့မန္တလေးရှင်နာဘုံဥယျင်ဖွင့်ပဲတကြံမန်းတက်မှာတရားဖြော်ပြခဲ့တဲ့ရှန်အောင်နဲ့မေတန်းတို့အကြောင်းကိုတင်ဆက်ပေးကြပါမယ်။ရှန်အောင်နဲ့မေတန်းတို့ဆိုတာကတော့အဖြိုးမဲရုပ်ရှင်ခေတ်ကနေစပြီးအခုချိန်ထိအနုပညာအလုံးနဲ့အသက်မွေးနေတဲ့ဝိုင်းရင်အနုပညာရှင်တွေဖြစ်ပါတယ်။တယောက်ဆောင်မေတန်းတို့ကိုတော့တကြံမိုးဆက်ကားနဲ့လူသိများသွားခဲ့ပြီးသူရဲ့ပရိသတ်တွေကတကြံမင်းသမီးရဲ့လို့တင်စားခေါ်ခဲ့ကြပါတယ်။ရှန်အောင်နဲ့မေတန်းတို့ဟာတက်ချင်းအနုပညာရှင်တွေဖြစ်တဲ့အလျောက်နိုင်ငံရေးကိုစိတ်ဝင်တစားမရှိခဲ့ပါဘူး။ပြည်သူတွေရဲ့ဆန္ဒကိုညှိနှိုင်းရှုခဲ့ပြီးပြည်သူတွေမုန်းတေးတဲ့ဆရာနာရှင်ကိုသာအကျိုးပြုပေးခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်အစိုးရကိုတနိုင်ငံလုံးတော်လှန်နေတဲ့အခုလိုအချိန်မှာတော့စစ်အစိုးရကပြုလုပ်တဲ့ရေစာမန်တက်ကိုမှတွားရောက်ဖျော်ဖြေနေကြတာဖြစ်ပြီးအဆိုပါခန်းနာကို MRTV ရုပ်သံလိုင်းကနေတိုက်ရိုက်ထုတ်လွှင့်ခဲ့တာပဲဖြစ်ပါတယ်ရှင့်။ဆလတ်တင်ဆက်ပေးချင်တာလေးကတော့ကိုထူးကိုကျော်ပြီးကြီးပွားလာတဲ့နာမည်ကျော်မွန်တရေကြီးဥနာအောင်အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ဥနာအောင်လို့ဆိုလိုက်ရင်တော့မြို့ချစ်စိတ်ပြေးပွားသူအမျိုးအတွက်အင်အားကြီးမားလာတဲ့ဗြိတိသင်္ဘောကုမ္ပဏီနဲ့ရှင်ပြန်ဝန်သူအဖြစ်အားလုံးသိကြမှာပါ။ဥနာအောင်ကိုဖအံမျိုးနဲ့ခင်းရွာမှာ1833ခုနှစ်မှာမွေးဖွားခဲ့ပါတယ်။ငယ်နေမီကတော့မောင်အောင်ဖြစ်ပြီးမိဘတွေကမွန်တိုင်းသားတွေဖြစ်ကြတာပါ။မောင်အောင်ကိုမွန်ဖုံးကြီးတော်အကြောင်းပါပညာသင်ခဲ့တဲ့အတွက်မောစာကိုတော်တော်အတန်နားလေတွေ့ကြပြီးမြမစာကိုတော့ထမင်းစာရည်တောက်တက်ကြွနေလို့ဆိုပါရယ်မိဘတွေဟာဆင်းရဲလို့တဲ့အတွက်စာနှင်းငယ်တက်ကြွပြီးတဲ့အခါမှာကြောက်ထက်ပြီးကျွမ်းနာအငါထင်းကြောင်းတဲ့အလုပ်ကိုလုပ်ကမိဘတွေကိုထောက်ပံ့ပါရယ်အဲ့ဒီနောက်လေထော်နာတက်လုပ်ငန်းမှာအလုပ်ကျန်းသမားစတာတွေကိုအလုပ်ကိုလုပ်ခဲ့ပါရယ်အဲ့ဒီအချိန်မှာအသက်35နှစ်ခန့်ရှိပြီပဲဖြစ်ပါရယ်အလုပ်လုပ်ရမှာစေတနာပါပါရယ်ယူသားဖြောင်းမဲ့ပြီးတာဝန်ကြီးတဲ့အတွက်အလုပ်သမားကောင်းရာတို့ကိုတထင်းဥထုံအားကခံပါရယ်ကိုအောင်ဟာရရှိလာတဲ့ငွေတွေကိုအပေါ်တပြားမှမသုံးဆဲနေစုပါရယ်15နှစ်မြောက်လုပ်ပြီးတော့အသက်50အရွယ်ရောက်လာတဲ့အခါမှာစုထားသမျှငွေတွေကိုတထည်ထံမှာအပ်ပြီးမိမိကိုတင်ကောင်းလုပ်ငန်းတစ်ခုခွဲဝေလုပ်ကံ권ပေးဖို့တောင်းခဲ့ပါရယ်ဂျုံချီသူဖြစ်တဲ့အတွက်တထည်ကလည်းခွင့်ပြုရမှာဦးနာအောင်ဟာမြေတဲနဲ့မြေအဲတတော်မှာတထည်ကိုစာလုပ်ကံခဲ့ပါရယ်အဲ့ဒီအချိန်မှာမြမပြည်အောင်ပိုင်းဟာအင်္ဂလိပ်လက်အောက်ကြာရောက်နေပြီးကယားပြည်နယ်ကိုအင်္ဂလိပ်နဲ့မြမပြည်တွေကသူ့ပိုင်နဲ့ငါပိုင်နဲ့လို့ငင်းခုန်နေကြတဲ့အချိန်လည်းဖြစ်ပါရယ်ဦးနာကရားဆောင်ပါတီထံကမေဖေမေစင်တပန်းပင်တစ်တော်တွေကိုအဖကြီးဝင်နဲ့ထုတ်ယူပေးပို့ခွင့်တောင်းရမှာဆော်ပါတွေကလည်းခွင့်ပြုခဲ့ပါတယ်ဦးနာအောင်ဟာအလုသမားဘဝကလေးကနာအောင်ငယ်သားတွေကိုညှာတာလေးရှိရမှာအားလုံးကချစ်ခင်ကြပြီးတော့အနိုင်အောင်ဗာကြီးအောင်လို့ခေါ်လေးရှိပါတယ်ဦးနာအောင်ဟာကောင်းမွန်စွာပညာမသင်ခဲ့ရပေမဲ့အမျှော်မြင်ရှိပြီးစွန့်စားဝင်သူဖြစ်ပါတယ်ဥနာအောင်လုပ်နေတဲ့တစ်တော်တွေဟာတခါတရံမှသာမြေချောင်းကောင်းတတ်တဲ့အတွက်တစ်ဖောင်ချဖို့မလွယ်ကူခဲ့ပါဘူး။အားလုံးကလက်ဆောင်ကြတဲ့တစ်တော်တွေကိုဥနာအောင်ကစွန့်စားလုပ်ကင်ခဲ့ပါတယ်။ကံဟာဥနာအောင်ဘက်မှရှိတယ်လို့ဆိုရမှာပါ။ဥနာအောင်စတင်လုပ်ကင်တာနဲ့တပြိုင်တည်းမိုးကောင်းလာပြီးရေချောင်းကောင်းလာကတစ်တေကိုအလွယ်တကူမျှော်ချနိုင်ခဲ့ပါတယ်။သူ့ရဲ့သင်စိတ်မှာတုံတုံလုံးဖြစ်ပြီးတော့ယရနာသုံးပါဘေးကတ်သုံးဖို့ပုံသုံးပါလို့အတိတ်ပြရပါတယ်။မြေချောင်းတစ်ချောင်းမှာဥနာအောင်ရဲ့တစ်တေနဲ့ပြေးသွားပါတယ်။အရင်က25ချက်သာရှိတဲ့တစ်တေဟာဆွဲမဲ့သူရှာပါလာတဲ့အတွက်ဥနာအောင်ရောက်တဲ့အချိန်မှာ85ချက်ထိရခဲ့ပါတယ်။ဥနာအောင်ကငွေ10သိန်းကအမြင့်ဆုံးရရှိခဲ့ပါတယ်။တထင်းဖြစ်သွားပြီမဲ့မိမိရဲ့လုံပေါ်ကိုင်းပဲအလုပ်ကိုင်းကောင်းရစေဖို့တစ်ဆွဲလုပ်ငန်းကိုဆက်လက်လုပ်ကိုင်းခဲ့ပါတယ်။လက်ရှိလုပ်ငန်းကိုတူရီထံကိုလွှဲပြီးတော့ကိုတိုင်ကတော့ထိုင်းနိုင်ငံမင်းဟောင်းတုံတစ်တော်ကြီးမှာယူရီယာဆိုးရထံကလိုင်စင်ယူပြီးလုပ်ကိုင်းခဲ့ပါတယ်။အဲဒီနောက်ရှမ်းပြည်နယ်ကမောင်မြေတစ်တော်၊ကယားပြည်နယ်ကဖားဆောင်တစ်တော်တွေကိုတိုးချဲ့လုပ်ကိုင်းရမှာအထူးအောင်မြင်ခဲ့ပါတယ်။လုပ်ငန်းအလုံးကိုလူယုံတန်တွေကိုလွှဲခဲ့ပြီးနေရက်ကွန်နှက်ကိုပြန်လာခဲ့ပါတယ်။လက်သမားတွေကိုအမြတ်ကြီးစာဂုတ်သေးဆုံးနေတဲ့ချစ်တီကလာတို့နဲ့ရှင်ပြန်ပြီးတော့အတုံးတုံးတက်တက်တာနဲ့ငွေချေးလုပ်ငန်းကိုလုပ်ကိုင်းခဲ့ပါတယ်။စေတနာနဲ့စည်းကမ်းတကြလုပ်ကိုင်းတဲ့အတွက်အထူးအောင်မြင်ပြီးလက်သမားတွေကလည်းတတော်ကလေးကိုတက်တာသွားခဲ့ရပါတယ်။အဲ့ဒီနောက်ဆန်စပါလုပ်ငန်းကိုလုပ်ကိုင်းရမှာ၃နှစ်အတွင်းလုံသမျှရှုံးပေါ်ခဲ့ပါတယ်။ဒါ့ပြင်လည်းဦးနာအောင်ကနောက်မဆုံးနှစ်ဆစူးစားရမှာနှစ်ဆပူတိုလုပ်တဲ့အတွက်ပြန်လည်အောင်မြင်လာခဲ့ပါတယ်။ဦးနာအောင်အောင်မြင်ရတာကတော့သူ့ကိုယ်တိုင်ရဲ့စူးစားအားထုတ်မှုတွေသာမကလက်အောက်ငယ်သားတွေကသူ့ကိုလေးစားချစ်ခင်တဲ့အကြောင်းတရားလေးဖြစ်ပါတယ်။အဲ့ဒီလိုချစ်ခင်ကြတာဟာလည်းအလုံသမားတွေအပေါ်အထူးကူးစိုက်တာကြောင့်ဖြစ်ပါတယ်။လာစာ20ရတဲ့အလုပ်သမားတုံးကတနေ့လုံးတပြားမှမထုံပင်နဲ့နှစ်ပြည့်မှာ240ထုံမယ်ဆိုရင်ခြေတရည်ကိုနားလေတယ်လို့ဆိုတာ900တန်းခြံနဲ့အိမ်ကိုဝယ်ယူပေးလို့ရှိပါတယ်။နောက်ငယ်သားတွေကိုဥနာအောင်စုံမာတာကတော့တရားသဖြင့်ရတဲ့ပစံတပြားကိုမှတ်ပါမတရားတဲ့ငွေတသိန်းကိုမယူပါနဲ့လို့ဖြစ်ပါတယ်။နောက်စားလုပ်တတ်တဲ့အလုပ်သမားတွေကိုထုတ်ပင်တက်ပြီးရိုးသားစူးစမ်းသူတွေကိုပုံမှန်ချင်းနဲ့ရှိပါတယ်။
တင်လုံငန်းငွေချေးလုံငန်းစားစွားလုပ်ငန်းတွေမှာအောင်မြင်ပြီးတဲ့နောက်အရင်းရှင်တဲ့ခြေတွေနဲ့ပြိုင်ဖို့စူးစမ်းခဲ့ပါတယ်စကော့တလန်ကမိဆက်တင်မော်တွေကိုမှာယူပါနှစ်ထပ်တင်မော်90တထပ်တင်မော်30ဆောက်လို့ပြီးအင်္ဂလိပ်အရာတွေကုန်ပြီးနဲ့ရှင်းပြပြဆွေးခဲ့ပါတယ်ပုံမှန်တင်မော်ကားတန်ညစာလျှော်ယူပြီးတန်ကားတိလာရှင်ကလေးငယ်တွေကိုတော့အခမဲ့ပူဆောင်ပေးရလို့ဆိုပါတယ်ခီးတဲ့အားလုံးဥနာအောင်တင်မော်ရာစီကြတဲ့အတွက်အရာရီကုမ္ပဏီကဥနာအောင်စင်တို့ရဲ့ထဝက်မြတာယူပြန်ရမှာကိရီးတယ်ရီအရာရီဘက်ပြန်သွားပါတယ်။အပြိုင်ဆိုင်လျှော့ယူပြီးနောက်ဆုံးမှာအခမဲ့စီခိုင်တဲ့အခြေအနေကိုရောက်ခဲ့ပြန်ပါတယ်။အရာရီကုမ္ပဏီကလည်းအခမဲ့စီခိုင်တဲ့အပြင်ထမင်းကကြွေကပမာတစည်းစီပေးပါတယ်။နောက်ဆုံးမှာဥနာအောင်ဟာအရင်ရှင်ပိုင်ကုမ္ပဏီနဲ့မရှင်နိုင်တော့ဘဲအရင်နှိမ့်သွားခဲ့ပါတယ်။တင်မောလုပ်ငန်းမှာအရင်နှိမ့်သွားခဲ့ပြီးမြန်တဲ့လုပ်ငန်းတွေအောင်မြင်မြဲဖြစ်ပါတယ်။ဘုရားဘာသာကိုတက်ဝင်ယုံကြည်သူဖြစ်ပြီးဖျားစီတွေကြောင်းတစောင်းတွေကိုလည်းဆောက်လုပ်လုပ်ရန်လည်းရှိပါတယ်။20နှစ်တိုင်းစာတင်ကော်နှက်ကိုပြန်ပြီးတော့အဲ့ဒီခင်က2000ကျော်ကိုလှူဒန်းပေးခဲ့တာဟာသူ့ကွယ်လွန်တဲ့အထင်ပဲဖြစ်ပါတယ်။တထင်းချင်းဖြစ်ပေမဲ့ဟိတ်နဲ့ဟန်နဲ့မနေတတ်ပဲလေရောစင်ပစိုးကရောင်ကြိုက်တွေရဲ့ပေါပြားတရင်ထမ်းပြီးတွားတက်တဲ့သူကိုမကြကနာတွေ့ကြရပါတယ်။တစ်ခါကဖျားကိုတွားပြီးဝှပြုနေစဉ်မှာလူစိုးသုံးဦးဝိုင်းနာကိုခံရပါတယ်။ဦးနာအောင်ကတော့ဝှပြုမပြဲဝှပြုပြီးတဲ့အခါမှာအမောင်တို့ဘာကိစ္စလဲလို့မေးရမှာကျွန်တော်တို့လုံးမရှိစားကြမရှိလို့တယောက်ကိုဝင်ကားရပြီပါမပေးရင်ဗာကြီးကိုပြန်ပြီးဆွဲရပါလိမ့်မယ်လို့ဖြေတဲ့အတွက်ဟဲ့အမောင်တို့စားကြမရှိတာနဲ့ဒီလိုမလုံကောင်းမှုကိုလုပ်เสียရလားမောင်တို့ကိုဗာကြီးငားရသည်ပြီးမယ်နောက်ဒီလိုမကောင်းမှုကိုမလုံတော့ဘူးလို့ကြတိပေးပါလို့ဆိုပါတယ်ဟုတ်ကဲ့ပါလို့ဆိုတဲ့အတွက်ဘသူမှမသိအောင်အိမ်ကိုပြန်လာပြီးငွေကိုယူကလူစိုးတွေကိုပေးလိုက်ပါတယ်အိမ်ကိုပြန်လာပြီးတော့လူခေါ်ကလူစိုးတွေကိုဖမ်းလို့ရပါလိမ့်မယ်အဲ့ဒီလိုမလုံပဲနဲ့ကြတိတည်ခဲ့ပါတယ်ဦးနာကအလူတန်းအပေးကန်းရရောလာပါတယ်သူ့ထံကိုအကူအညီတောင်းတဲ့နှမ်းပါသူတွေကိုဘရော့မှာလက်ချေတက်တက်မပြန်စီပဲမောင်းမထုတ်ခဲ့ပါဘူးဦးနာရဲ့လူတန်းငွေကိုတက်ချင်တော့အဲ့ဒီခေကောင်ငွေနဲ့ပဲသိန်းတရာထံမှာရှိနေပါတယ်ပေးကန်းနဲ့အတွက်စည်းစိမ်ရောသွားခြင်းမရှိပဲပုံမှန်တွတ်တက်အောင်မြင်လာခဲ့ပါတယ်စီဝါရေးမှာအောင်မြင်ပေမဲ့အင်းအောင်ရေးမှာအလွန်ကန့်ဆိုးရှာခဲ့သူဖြစ်ပါတယ်။အင်းအောင်50ရှိခဲ့ပြီးပေါင်းခဲ့သမျှမိမ900မှာ၄ယောက်ဟာကွယ်လွန်ခဲ့ပါတယ်။တထဲချင်ဦးနာအောင်ဟာ25ရက်ဂျော်လာ1973ခုနှစ်အသက်82နှစ်ရွယ်မှာကွယ်လွန်ခဲ့ပါတယ်။ဦးနာအောင်ကွယ်လွန်ပြီးတဲ့နောက်သူ့ရဲ့ကြောက်ရွံ့မှုစင်မသားချင်းတွေကငွေကျပ်9000အကုန်ကြခံပြီးတော့မွန်ပြည်နယ်ကရိုးကော့နယ်ရွာမှာတင့်တယ်ခံရစွာနဲ့ထုလုပ်ထားတာကိုဒီကနေ့တိုင်တွေ့မြင်နေရတယ်လို့ဆိုပါတယ်ရှင်။ဆလတ်တင်ဆက်ပေးကြတာလေးကတော့မွေးနေ့လေးမှာတော့မွေးနေ့ဆူတောင်းမပေးကြတဲ့ပြိသက်တွေကြောင့်ဆင်ကောင်းဖြစ်နေရတယ်ဆိုတဲ့ဆန်ဆန်ခန့်လန့်ကြောင်းကိုတင်ဆက်ပေးကြပါမယ်။ဆိုင်းဆိုင်းဖန်ကဲတွေကိုဒီတစ်ခါတော့တကယ်ချီးကျူးပါတယ်။မိသားမသမီးတွေကိုဘိုင်းကော့လှုပ်ကြတဲ့အထဲမှာလူအညီဆုံးကတော့ဆိုင်းဆိုင်းဖန်တွေပါပဲ။ချစ်တော်ကလည်းအရန်ချစ်ခဲ့ကြတာအခုလည်းပဲတကယ်ကိုညီညီညာညာနဲ့ဘိုင်းကော့ကြပါတယ်။ Impressor ရဲ့နေကျွန်တော်မွေးနေ့မှာဖျားသွားတယ်ဆိုတဲ့ပါဆိုင်အတွက်ဘတ်ဒီဝစ်ပူတွေတစ်ခုမှကိုမတွေ့ရတာဝိုင်းကော့ဆိုတာအဲ့လိုဖြစ်နေရမှာပါမင်္ဂလာဆောင်တာမနာလို့ဝေဖန်နေတယ်ဆိုတဲ့မင်းသားရဲ့ဖန်လေးတွေတော့ကွာပါတယ်ပြောတာပြောရတယ်တကယ်လန့်နေအွန်လိုင်းကျင်းလာရောင်းလာကြမှာဆိုပြီးတော့အချက်ပြည့်တဲ့ပါဆိုင်ဖန် versus အမှတ်မရှိတဲ့ကိုနေကိုတိုးဖန်တွေဆိုပြီးတော့ရေးသားဖော်ပြထားတာဖြစ်ပါရဲ့ရှင်